မြန်မာလေယာကဏ္ဍပြောင်းလဲနိုင်မှုကျိုးတူလေယာမြေစနစ်ကိုကျဉ်းသုံးနိုင်အောင်ပြည်သူ့လက်တော်မှာဥပဒေရေးဆွဲနေမှုမှာ50ရာခိုင်နှုန်းကျော်ပြည်စည်းနေပြီဖြစ်ပြီးတောင်သူလယ်သမားတွေရဲ့အကျိုးစီးပွားကာကွယ်နိုင်မှုအသေးရေးဆွဲနေတဲ့ဥပဒေတွေပြင်ဆင်ရေးဆွဲနေတဲ့ဥပဒေတွေအများစွာကျန်ရှိနေတယ်လို့သိရပါတယ်။အဲ့ဒီဥပဒေတွေကိုယခုနှစ်တွင်ပြဋ္ဌာန်းကျဉ်းသုံးနိုင်မှုခန့်မှန်းထားတယ်လို့သိရပါတယ်။ဝင်းမြူလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးဥပဒေ၊ကျေးလက်ဖွံ့ဖြိုးရေးဥပဒေတို့ကိုအသေးရေးဆွဲနေပြီးဓာမြေဩဇာဥပဒေနဲ့2012လေယာမြေဥပဒေများကိုပြင်ဆင်ရေးဆွဲနိုင်အောင်လှုပ်ဆောင်နေတာဖြစ်ပါတယ်။ဥပဒေများကိုရေးဆွဲရမှာတောင်သူလယ်သမားများ၊တောင်သူလယ်သမားနဲ့ဆက်ဆက်လုပ်ကိုင်နေတဲ့လုပ်ငန်းရှင်များ၊ INGO, NGO များနဲ့တွဲဆောင်ဆွေးနွေးပြီးအကြံဉာဏ်ဆွေးနွေးချက်များကိုပါရယူလုပ်ကိုင်နေတယ်လို့ပြည်သူ့လွှတ်တော်စိုက်ပျိုးရေးမွေးမြူရေးနဲ့ကျေးလက်နေပြည်သူများဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဦးရန်လင်းကပြောပါတယ်။တော်ရမှာဒီတော့မင်းချင်းချင်းဟောဒီဘောက်ပေါ့ဒီပုံနဲ့ကျွမ်းသွားနေလို့ဖြစ်ပါတယ်ဘုရားရှင်တို့လမ်းကိုရှင်းရပြီးတော့ပြင်လဲပါတယ်ဒါကြောင့်မို့လို့ကျွန်တော်ကမြန်မာနိုင်ငံမှာဘုရားရှင်ကပုံပြတဲ့အရေးကိုဒီဆိုအောင်ရေးဆွဲပြီးတော့မှတိတော်ထင်ထားပါတယ်ဒီကြားကမှပြည်သူကိုထုတ်ပြန်တဲ့အစီအစဉ်ရှိပါတယ်ဆိုလို့လည်းဒီဆောင်နေတဲ့ပြည့်ပြည့်ပုံပြီးတော့လည်းကျွန်တော်တို့ကော်မတီအားလုံးဆီစစ်ပြီးတော့ဒီလိုတဲ့ဆိုတာဘူမိဌာနရောရှင်းပြပြရောဦးရန်လင်းမှာပသိမ်မြို့မှာဇန်နဝါရီလ10ရက်နေ့မှစတင်ကကျင်းပတဲ့ Migraine Crop အဖွဲ့နဲ့စိုက်ပျိုးရေးဦးစီးဌာနတို့ပူးပေါင်းကျင်းပတဲ့စိုက်ပျိုးရေးသွင်းအားစုများနဲ့အကျိုးတူလေယာစိုက်ပျိုးရေးစနစ်မြင့်နေရေးဆွေးနွေးပွဲပြီးမှပြည်သူ့လွှတ်တော်စိုက်ပျိုးရေးမွေးမြူရေးနဲ့ကျေးလက်နေပြည်သူများဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဦးရန်လင်းကပြောကြားခဲ့တာဖြစ်ပါတယ်။ဆွေးနွေးပွဲမှာထွက်ပေါ်လာတဲ့ရလဒ်တွေကိုလွှတ်တော်ကတင်ပြသွားမယ်လို့သိရပါတယ်။